မိမိတို့အလိုရှိရာတောင့်တအပ်သောမိုးမသိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခသင်ကင်းခြင်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာတို့၏ချုပ်ရာငြိမ်းရာသိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အာထုံဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ။မောဂုတ်တာဝကနွယ်ဝေယောဂီသူတော်စင်ပေါင်းတို့ခမညာမူလနှစ်ဖြာဆောင်းပုတ်လင်္ကာကိုညီညာဖျက်ဖျက်ရွတ်ဆိုပူတော်ကြပါစို့ခမညာရှင်တော်မြတ်ဘုရားပနာယူကျလက်ဆောင်မိုး၍ရှိခိုးဟုခိုက်ပြီးဘုရားသားတော်ရည်စစ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးကျေးဇူးတော်ဂုံတော်ညာတော်တို့ကိုအမြဲထာဝရဥထိတ်မှာထားပြီးဆရာတော်ဘုရားကြီးမှပိဋကသုံးပုံကိုမွေနောက်ကြောင့်အနှစ်သာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာဘုရားအာဘော်ကြသုံးမဟောကြားသွားတော်မူတဲ့ဥပနိဒေယအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးသာထားသလောက်ဉာဏ်ရောက်သလောက်ကိုတရားဓမ္မတွေအားကျေးဇူးပြုသွားပါမယ်။ငါသည်မုတ်ချတရားမည်သုံးခေါ်ပွားကြပပိုင်းသာလူတော်သည်အသေးမဦးမီညံဦးမတော်တော်မီမာသည်မုတ်ချတိယာမီအချိန်ပိုင်းသာလူတော်သည်အသေးမဦးမီညံဦးမတော်တော်မီကဲဒီမဦးမီညာဦးတရားလေးတွေအချင်းကြီးကသာကြရအောင်ဒီနေ့တောင်သုံး80ခုနှစ်တပေါင်းလာပြီရော14ရက်နေ့ဆေးရတန်နဲ့ကျင်းပလာတဲ့မောဂဝိပဿနာနေ့မင်းကြီးတရားစကားပြောရလေ9ရက်မြောက်တဲ့နေ့နန္ဒပိုင်းတရားဓမ္မစီတော်တွေပူဇော်နိုင်မို့ဘုန်းကြီးကကြိုးစားပန်းသာဟောကြားဆုံးမနာဒီဘွဲ14စုရပြီပြီးကြတဲ့အပတ်တုန်းက16စုရတယ်နှစ်စုစာချင်းလိုသေးတာပေါ့တက်ပြီးတဲ့ပတ်တုန်းလည်း15စုပါပဲအများကောင်းမှုကတစုနီးနီးလောက်ပြည့်သွားလို့အများကောင်းမှုဖြစ်နေတစုထဲလိုက်တယ်ခုလည်းအများကောင်းမှုတစုတော့မပြည့်တတ်သေးဘူးအများကောင်းမှုရောထဲတော့15စုလို့ပြောလို့ရမှာပေါ့ဒီဘွဲပြီးရင်ဘုန်းတို့စကိုင်းတင်ညာစကံပေါ်ရမနေ့ကလမ်းတော်ဆက်တယ်ယောဂီ1100ရှိနေပြီတဲ့ဆက်လက်ခံဥမလာတဲ့အဲ့လိုပုံမှန်တော့1300လောက်ရှိနေကြပေါ့ဝေယဝိဇ္ဇသမားတွေတော့1500လောက်ကတော့ရှိနေကြပေါ့အဲ့လိုလေးဒုံလပါယဟန်ဝိမတ်ပုဂ္ဂိုလ်များတော့သူတို့ဟိုတပတ်ခါကြမှာပေါ့တကူလာကတရားနေ့ကို3ရက်နေ့ဩဝါဒဆိုတကူလာကတရားနေ့ကိုရိတ်သာဦးစင်းနေရအဲ့ဒီနေ့မှာသူပေါ့ဝုန်ပေးမယ်လို့ဘုန်းကြီးကိုရောက်ထားတယ်။ကဲတရားဝဲ9ရက်မြောက်လာပြီ။ကြီးသူတော်ရှင်ဆရာတော်ဘုရားရဲ့အဆုံးမလေးတက်တော်25 9ဝါလောက်တုန်းကရေးသားတဲ့ပုထုဇဏအလင်းမြတ်ကျမ်းထဲကအဲ့တော့အဆုံးမလင်းက2ပုဒ်ရှိတယ်။အဲ့ဒီကဒုတိယပုဒ်ကလေးနဲ့နားထောင်ကြည့်တာအဆုံးတော့ရွတ်ချက်မှရွတ်နိုင်မှာပေါ့။အဲ့လိုလေအဲ့တော့9ဝါလောက်တုန်းကရေးတာလေအဲ့လိုလေပ
ကုသနာလေးများကျန်တဲ့ပါပါလေးပါအဲ့စားလေးဘုန်းကြီးဟိုတော့ရှာပေးတာလို့ဆရာတော်ဥဒ္ဓမသာရလက်ထက်တုန်းကပြန်ရိုက်နေလို့မှာဘောရုပ်ကြီးမှာသူတို့ဝေဒလာတိတ်သာရတော့မပြောတာဘူးပေါ့လူတွေဒုတိယအပိုက်ပါဘာလို့အပိုက်ကနည်းနည်းရှည်လျားတယ်ဟိုကိုယ်ရည်တန်တဲ့ကိုအဲ့အဆုံးမအလင်္ကာနှစ်ပိုက်ကိုကျွတ်ဖတ်ပြမှာစကန်တဲ့ဘောလို့ဆေးရလုံးလုံး ညနေပိုင်းတရားထွင်တဲ့ချင်းမြင့်ဘူပါတယ်ကိုဒီမှာတော့ဒုတိယပိုက်ကလေးနည်းနည်းနားထောင်ကြည့်တာကြာပိန်ဘုလူနာသိမှုလို့စုစုပရမီမြတ်စင်းတွေလို့ပဝေရှိကြရှိဟောကားကင်္ဃာတဲ့မြတ်ပွင့်ကောင်းကြ၍မြားလာဝင်နေရအထွေကိုအောင်မြေပုံစံနတ်နေပန်းသောအမြန်ရအောင်မဲ့ခင်ပေါင်းမြေပူဆောင်ချင်းမြစ်တရားဒီကိုဆောက်လိချင်းတဲ့တဲ့နေနေညင်ညင်လိုက်သူခေါ်တော်မူ၍ရှင်လူခပဲတောက်တောက်လဲ့မြတ်ကျုပ်ဘွ
ramu, di bawah dia dah kau na, terluri damu, nyambinya amnya jijer lalu bawa bimave, hello, tiada dia sura, pelayan hodin dong dia, tapi kami hodin jin dong dia, di tiada dia mah kau ni dah bini kala bini bini hodja semua ni dah. Jiruja mogo siaro peja sabiu re soya loe mam te mabu. Zuluri jame bulu naze mulo suzu parame mia ze niru. Puwe shija shiwa gaga genga be mia puwe ngonya yue. Era sala bila deme no. Ero atika puno muto de pia suzuwa. Genga te mu mia maka. Genga te mu mia mahu. Era wubu siaro peja. O tija onlu biore. Genga te mu mia mahu biare. Temu mian, maka apa dia? Hello ni, hello. Puisi jahil itu, kengah temnya pun gonya nyala wini jahreu. Hello, tadah warga temu dah mampu dah be, tadah warga temu, wini warga temu, tawa warga temu, temu jere. Tadah wasu lor, diwa di dekana ma, diwa di kana ni, macam cuit deh bangku tadah wabo. Tiba di kan abang cuter dia buka winia, tu tu winia si kami ni cuter mu madalah milo, macam ni mubo. Tawa kanya yang atun ni mama, hello yogi bang tu orang ni atun ni ada wibadan nala, ada tawa kanya alu atun ni dah, teluri belu bokul atun jaga lezo winia ni atun ni jara, teluri piade tu dah tu no bawa jara, winia ni bawa jara, winia ni tawa kanya yang payoh cuta bicara piade no bawa jara. Dua bau tawa, jabin bulu nasi mula susu permen mian seniru, buih si jasi uga kagun yang demi apa ngonya bi, mian lau ini jah adu, awmi bongan nane bangdo, mian ya awmi geng bangmi, budong cimi dia, dia soli cini deteng nene, nene dah tu koramu si lu kebet tau tau le mian, coba lagi kanya bibi, piad tu buat lapan, nasi nene, dini guru kacau de boje deteng, piad tu buat lapan nasi nene. เออเด็กเด็กกูรีก็ชอบเด็กโบจิก็จะได้พี่อาจจะสูบบ่ได้เป็นนักเสนอเด็กเด็กกูรีก็ชอบเด็กโบจิก็จะได้แต่รู้ดีๆชุดตั้งวันตอนแรกจ้ะเพราะหนูมุดว่าพี่อาบอกว่าเก่งอ่ะแต่มุมยังไม่กล้าพี่อาจจะสูบจะสูบเลยแต่มาเลยนักเสนอเด็กเด็กกูรีก็ชอบเด็กโบจิก็จะได้ตัวเราต้องเอาเลยนะโบตัวเขมรจิรุเพื่อพี่อาหนูมันมาบ้าบูจ้าบูแต่รู้ดีพี่อาเด็กก็มาขอรู้มาบ้าบูจ้าบูกูกรังกว่าจะไปเชื่อบ้าไปเต้นนี่รู้ทั้งละกัง ตุลูเป็นเช่นมาบ้าเบย์จะเป็นเช่นบ้าเบย์จะไปเป็นเด็กนี่ก็จะรู้ลูบีมาพยายามเลยก็ปนเลยกูอาเป็นลีบามาอยากเนี่ยตัวเองทีนี้น้องมันไม่เจอเลยเป็นตุลูเนี่ยพยายามจะลองตัวพยายามลูบีมาพยายามเลยก็ปนเลยดีกูอาเป็นยังไงชอบขนาดกูจะใช้อาเป็นยังไงจะไม่ตัวเป็นเด็กอย่างนี้ทีนี้น้องมันไม่เจอเลยเป็นพยายามจะลองตัวพยายามลูบีมาพยายามเลยก็ปนเลยดีกูอาเป็นยังไงชอบขนาดกูจะใช้อาเป็นยังไงจะไม่ตัวเป็นเด็กอย่างนี้ทีนี้น้องมันไม่เจอเ
ငါတက်မြတ်ပွင့်ကုန်ကြ၍မြာလာဝေနေရာထွေကိုအောင်မြေပုံကနတ်နေပါကအမြန်ရအောင်မဲ့ခင်ပေါင်းဖြင့်ပူဆောင်ခြင်းမီတရားဒီကိုဆောလေးချင်းချင်းတသိမ့်သိမ့်နေညင်ညင်လိုက်သူခေါ်တော်မူ၍ရှင်လူကပဲတောက်တောက်လဲများကျုပ်ဘွယ်တော်ကြီးခန်းကြပြီးပြီဒါဘုရားရှင်နဲ့ကိချုသနသွားတဲ့အည်တွက်တွေကိုမှန်းဆနိုင်အောင်လို့သုံးမထားတော်မူရဲလို့အောင်မိတာပါနောက်ကခင်ဗျားကျုပ်တို့အလှဲ့လာပြီနော်ယူတီယူတာနင်တို့မာမှုဝါဒနာကြောင့်အာသာမောင်းလဲမဖြောင်းအောင်ယူစိတ်မဖြူပဲအမှုညစ်ချူနေမစု၍ငါကူအာယုမစင်ပုံကိုခုံမဲမဲမှုလောက်နေယူလေဟေကျူကျွေးကြောမြတ်ရှင်တော်တို့ခေါ်ပါတော့ညမလိုက်အားပဲ
ชีเลียตันตาขุไดจาบีกูอ่ะปุถุชนอุมาตะกั่วเพกะมาลุ่มเหมี่ยวไม่จู้ซะแกบะบัวกูพะยะนี่ก็ขอบาละตันเนี่ยที่อังงาบะกามมุเตียะตะเนี่ยพะยะอะตายะอริยะบองตะโลกเนี่ยมะสินญีมะสินจีญีตะบัวเสร็จสุดดอมูจาเดที่อังงาบะกามมุเตียะนี่เนี่ยมานิมมุบีเดกาละเอกุริเดเปียวเดปูหลอกดีปูหลอกดีแกตุพะยะนี่ขอญาละพะยะนี่เนาะมะปาบะเมเนจายจาเดปกูรี ยุติยุดาเนนโนมามูวาทนาญาณอาตมาหมดเลยไม่ก้าวเนี่ยบ่มาวาทนาบาจาเนาะวาทนาญาณอาตมาหมดเลยไม่เผ่าอายุใสไม่ผิวไปอมุญญิจุเนมาสุยงาหูอายุไม่สิ้นบงโกคงแม่แม่หมู่หลอกแน่อยู่เลยหิจุจุยจอมญาณชินดอโคบาโดญาไม่ไล่อ่ะเวชีเลียตันตาขุไดจาบีอกูแลขะญาโดโหปิ่มๆฐานะมาปานะตัมโบบวชตัมโบตะบ้องปอกๆบาบาเนี่ยยุติยอยะลิอาทุ่นิมะสิ้น ผู้จิตตานี้เลยจุษาနိုင်မဲ့ဆိုရင်လူမြင်ကောင်းသူမြင်ကောင်းလို့အာထုတ်နိုင်မဲ့ဆိုရင်ဘယ်လိုလုပ်ပြီးကကျွတ်တော့ဝင်နေစင်းနဲ့ကိုတယောက်ပါနိုင်ခွင့်ရှိမဲ့တယ်လေတလူလေးတွေတော့ပေါ့တော့ပေးကြပါဒါမှမဟုတ်သူတို့ကောင်းတရားသူတို့ကောင်းတရားဆိုတော့ကတာမန်လေးဝိရိယနဲ့တော့မရနိုင်မေးဘူးတလူလေးဒါမှမဟုတ်မဘောလိမြန်ဆရာတို့နဲ့တွေ့စဉ်ခါကာလတုန်းကအမိန်ရှိဘူးတာပဲလမ်းမောကောက်လာဆိုက
ตัวเงินธรรมะอาทุกเดบกุมยาป้องมีอวัยจาระโบสร้างเงินธรรมะอาทุกเดบกุมยาจางยิ่งจาระโบเดี๋ยวนี้ธรรมะนำเด็กกับตามธรรมะบวกกันไม่รู้จริงเลยเกลี่ยไม่พิบูรณ์บวกไม่ชิบูสุดท้ายนั่นแหละตัวเราคงเดี๋ยวมันพิบูรณ์จะได้บ้างยันนี่ตัวเราคงเดี๋ยวนี้ด้วยจงสงสิ่งกุญญาในจาระดีตัวเราคงพิบูรณ์คุณแล้วยินดีดูในจาระจะว่าเบาได้บ้างตัวเราคุณยิ่งตัวเราก็เลยกูอยู่ได้มากูยากจะมาเนาะ คุยยุดามากูอยากจะมาโน่คุยยี่ยกูเลยจะลาบเลยยาวละมาโมกูยุดามากูยุดาบุรุษีพานายยุ่มเลยวุ่นยานเลยยุ่มมีแต่ดีเนี่ยยุ่มมีตมารีเนี่ยยุ่มมีปีนี้เลยเนี่ยผู้ใบยุ่มมาโบตุลุบ่าวท้าวยุดียุดานี่โน่มามัวงานเนาะอาบามาเลยไม่พี่อังยุ่งเส้นไม่พี่เวอโมเนจุเนมาสุยงาหูอายุไม่เส้นบ่งกูเขาไม่แม่มูเราเนี่ยอยู่เลยให้จู่จู่จำเนี่ยจินดอร์ก็บ้าดูยามเลยอาเบชิลยาตานาคูดันจาวี แต่ดามูมีเส้นยืนเงินเนี่ยช่วยยืนดินหรือเป็นอะไรกูเนี่ยเปียโมเนี่ยแต่เนี่ยมาบ้านบูทบ่ล่ะไอ้เราโอเรอินี่ใจดีกันนี่ตัวเราก็ที่เกิดได้เนี่ยเราคู่ไปเนี่ยยืนมาโมดาเบ้ตีเรียกขาดเดียดใช่ไหมยืนก็ลมยาบุรีแต่ว่ามาจีบบ่ตีเรียกขาดเจอเราตัวเราเปลี่ยนเรียกขาดเจอเราเล่นไปเปลี่ยนเข้าเปลี่ยนมาทุกเรื่องเปลี่ยนใครได้ตัวเราคู่เล่นไปเข้าเปลี่ยนมาเล่นไปทุกเรื่องเปลี่ยนใครตัวเราก็ ง่ายหน่อยว่าพามามาบ่าวเลยจีท่าจ้าตัวเลยแต่บ่มีอยู่เว้ยตีเรียกกูหน่อยพามามาบ่าวงาได้เพียงง่ายไม่ง่าง่ากาเว้ยทำไมรู้อ่ะตัวรู้ดีงาด้วยสวยเป็นรู้งาด้วยเนี่ยสวยเพชรเพชรเลยใจรู้ไม่ติดดอกไม่รู้เอาไม่ทับว่าแต่ดามูมีเส้นช่วยเงินเนี่ยช่วยยืดดินสุเป็นเด็กกูเนี่ยเปียโมเนี่ยเนี่ยมาบ่ายมูอาใครมาดังงานเนี่ยชี้จ้าสวยสวยเนี่ยอีกูรีเนื้อเลี้ยยามไรบ้าเบ้บ้าตาเยาว์จ้าแต่บ่อาเพียงลีบ
kan sei uru ara chang dia le ba ga thau ban tha lo atet shin ni ja da e le min ne tu ro bang ban ne myaw ma yin nga thau ban pe tha ba mae lo kan ga le amakhan ma da bu sei ga le ga mye ya ma te ya bu uru ga le a chin mi phaw pyan ma na nait set ma be tu mya nai ngan ne ma ji san apu long ga lo te ja da de e long ga lo te ja ga de အဲမိုးကြီးလိုလေမုန်လိုက်တဲ့လူသေးကြတဲ့မိုးကြီးလိုရေထဲမှာမြောက်တော့သေးကြတဲ့တလူတွေသေးနေကြတာပဲကိုတိုင်းမိနေတခါမှမကြဘူးလေဟိုကောလေးတို့ဝန်သူတို့ပဲတခါလေမိုးမိုးတဲ့ခါမှာမိုးတွေကြီးတော့မှရေတွေများပြီးတဲ့ကလာဟိုကျွဲတွေနွားတွေလူတွေပါသေးကုန်ကြတာပဲအဲ့တော့ခန္ဓာကြီးကိုစိတ်ချမထားကြနဲ့အမှန်ပြက်ချင်းတဲ့ခန္ဓာကိုကတော့အဖြစ်ကိုသဘောကျတယ် तू ကအပြက်ကိုအပြက်ပဲကိုအမြင်မပြဆွဲဆောင်နေတဲ့ခန္ဓာတဲ့ဒါမုံမြစင်ရွှေငွေနဲ့ရွှေရွှေတင်းစုပဲတကုမြပြဲ့မုံနဲ့စနေမပိုင်မှုအခိုင်မာတန်ကားကနဲ့ရှိကြဆွဲဆိုနေဤကိုလီနေလူရရမလိုက်ပါပဲဘာသာယောက်ျားတဘောအဖြစ်ဒီပါကြောင့်ဝင်ပြုစည်းရင်တော့ဖြစ်ချင်တာနဲ့ပြဲ့ချင်နိုင်မယ်မဆိုင်မုံသေးဖြစ်ပြည့်ချီသုံးတွေဒါနာထုံးကခါဝဲတဘာမြင့်မောက်ကံကောင်းထောက်ပြီးတယောက်သူလီဖြစ်ပြီးဒီအတူနှလုံးဆွဲယူသုံးမှာမြင်ဆုံးမြင်လာဤဘဝဝဲဒုက္ခနဲ့တွင်ကြုံသည်မှာလူကေမုံကလေးသိဇာကိုရထားဘုဒ္ဓတည်တိုင်းလာပြီဒီချက်လေးကတော်တော်ကောင်းတယ်နော်အဲတော့
Tunggu dana roga, pria di dana, beri beri dana, beri wira dana, tania mana, tila dana, tama tila tiga dana, tamari tiga dana, pinya tiga dana, datana tu nyal omi dawa. Ero pia tu mama gini, dana rima, dana rima kagala ma bodoh pada mizu nede pia de tambu di, jodang wanya bu kunyi de ne pizu nede tu bawa dawa. Tunggu dana tonggai kawat dawa ni mau kangkau doi. Abang bunga jima de pugu ni mau tuja tungja jungja rano. Tunggu dana tonggai kawat dawa ni mau kangkau doi. Tiaw tuli pibidi di nalung suai tu ma. Minjung ni la ibu awe. Dukan nerun jone ma. Loge mukal dide tahu ya dapat di dalam labi. Kemal lede pia. Jadi liru beri nangju dewi. Nyuwe miao nego sangli. Di kuyi ma lelu sungju tu ma suye. Kemalu Beliba biasa mila diwaku, pasal aku tu kani, ucu dada diri guma, ambil biak mian, nudi ane gua, membeli muda ane ni mian, kalau baru beliba biasa iya baby lu, sejarah jam nilai jawane, tunggu dana, tunggu kawat jawab ni mau kangkang tau bi, dia tu lipi bi di nalung suai itu ma, minum ni la ibu awe, dekan nerun jone ma, loge muka lede, aku jadah buat di dalam bi, kemal lede pia, jadi liru beri nangju dewi. Nyumian nyawa mungkin nego sahle, amang gili mai gini wosih mila kana ngane, tu malah tu malah dah duit, ngadu bumi pada dene, sikit mido angin sahle, nyuruh wayang di belakang leda naga pon doa bi, siapa mungkin selalu sini, beli dapat poli tu nai, sampai nema canda je, duga nema nyeling dari, terlepas mata ba, tak siapa lagi semua lagi, ni nali, insan mili ni ba, di ni mana dia ka. Kang bawa tata dari usaha di shopping lo, terlulu. Aitah ma di tata waya, wini aye, tawa aye, ada di bahani lo. Hari ni cium lo ma shopja ma. Kui dah nego ya punya aye. Soma lengan abu, dah dudia abu, ero perma baika pusir. Aitah na baik job lo punya. Aje wibam lo ma saya lo lo cium lo sembir. Di mana nak jauh ni nyata kabel, kuda dedi berpisah le jauh tu, dedi berdia, macam yeji ni lo, elo sih udah macam pisang tu sulap dua depannya ni, biar nule ya, kena pisang tu mie ada, sewa dia tu nak, ayam saya bija bau, awak dah tu apa, mesti dia dia ada le, ada, di ni apa dia sama tu tu, no, hari kena apa yang nak dia jigo. Udah nada tidak deh, pihda pihda deh, duga di sabah belu, madi gara gara, wajda, terus sama tidak, wajda yang bari adu bali, bibi muda gara adu di bibi muda gara baju adu bali, terus sama tidak, wajda yang bibi muda gara adu di canggih sebab wajda bisia, tinggara adu yang bari jubi dale. Kanang apa yang nanti ada jubi di kanang apa yang nanti ada berdua jang jubi ya Bali. Bibi muda ngara adu lebih bibi muda ngara bajang adu Bali. Kita zaman ni dah, wajah jem bibi muda ngara adu di bibi muda ngara adu jangan kanang apa yang nanti ada jubi di jang jubi apa wajah bisia. Tengkara bisia. Kanang apa mengulir di bawa, kanang apa yang nanti di dijawab yang maga panen ala, wajah dengkara kapi di dala. Kanang apa yang nanti di tegosin dengkara panen ala, wajah dengkara kapi di dala. Kanang apa yang nanti di alulu bolak ala, wajah dengkara kapi di dala. Kanang apa yang nanti aku pisir dale dia, jauh mandi berduri balik. Awei dah dengar ada bahu pisir lelai deh jom mabale. Kena pisau mandi ada bahasa malai. Jadi kita seni tanda ya seni cebiba. Awei dah dengar ada pisir ada ngadruwa dula kena ngabala. Awei dah dengar ada pisir ada jauh jamai marula kena ngabala. Awei dah dengar ada pisir ada bogot dulu dula kena ngabala. Awi zatin kara kapi dira kana ngawa yuna dia le ma jauja mima bogo darwa ngadruwa bapa dala kana pijer ma bogo darwa ngadruwa jauja mima ma barat bau jala bari dibio kana pijau nyanyi ngora basen
ये खाना भी जाऊँ ना खाना भी जो ना ले आराधी बाबी वे बाजे निवाले ते गाड़ी ले भी उधर विधि के लिए ते ने दो दो खाना भी जाऊँ दे आरुए पैगारा नो आरुगा जा भाले चूड़ी आरु ला जाऊँ दे आरु ला ये नो ले भी तो ते गारा नो वो इधर ते गारा नो ते जाऊँ दे आना बा आठुगरे हाँ खाना गावरा भया बाबले छोबिया कभी कोलोंगे भी तीजी कभी कहमे लोला मकहमे मेलोला मकहमे मेले तो बहुत चिलो अरे जाऊँ नहीं आना बा आठ होगा हाँ खाना गावा छोबिया कोलों तीजी का रात बहुत जाये कहने मेले लो युमारे बारी दी बिवा मले तब तड़ी दी बिवा दी दो दो हाँ खाना गावा दी मकहमे मेले तो बहुत चिलो छोबिया कोलों तीजी के अन्यादो ले ती बि� वही था तेरे खा रहा नहीं था जाओ म्यूजिक आप ये चीज़ भी उठा के दे दला तब ते भी रोप्या ठगा रहा मुलाद वो जाने ते ये प्या डबाबलो युमारे बारी नहीं भी आमले ओ सिरारी भेजे डा चंगाना हांगाना देखाना अभी खाना वगैरह डीडी डीडी चुप जाने नील ओमी ठावा ये कु बेकाला माँ बेका� Bisa kubeh tapi tu bangalan, tapi tu bang jodoh lah je ni. Aduh ni jadi, dekah nang apa je le? Alulu bola tu lah, coba kau lomba bibir, hong hong nang apa ya? Aja kau mungkin tu apa yang bola le, jodoh ya, rela. Coba kau lomba bibir, hong hong nang apa ni? Tapi tu bangalan, aduh ni jadi, dekah nang apa tu di? Cang jua apa je ni tu lah, cang jua apa ni sen ni tu lah. Cang jua sen aku tu bawa je, cang jua piat apa belo, cuma le balik di bawah mele. Osari di pihak dia tu, tapi tu bangkala mah dunia dia tu kahana nak guru. Coba kalau mah bihir awak kahana ngabadi, terus dia di terus dia terbang dia tak, termau termau. Sayalah ni mazala, kulah ni mazala, suilah ni mazala, piaulah ni mazala. Jadi dia kahana tu, tapi awak kahana mah lay bahannya nanti bawa je. Kahana lay nampa belu jumar le bari di bawah mele. Tak terdari di bawah di bekalah bebo, bekan ada mama bego terus mama barat bawa jaya. Tak kari di bawah, hongkan nama kami memilih terbawa jilo, coba terbawa wong ada terbawa jaya. Tak terdari di bawah di tuh ini dene, tak terdari di bawah di tuh tuh cuma jalo, coba terkan ada siapa nak terbawa jaya. Ugal di bawah, apa juga terbawa jalo, bari di bawah. Apa juga terbawa jalo, bari di bawah. Biar biar dia mama bawa kita doa mama baru bawa jalan baru dia biar. Eh, tapi zon lo, tapi zon long lo do, sulap do deh banyak lu nyamuk lu lo, amit apa? Di ni mana kan bawa mata tu dah di di pujaan, no? Pula baru dah kan mana agu jadi amuri bu, teluri, elok kan kamu berjuda jalan nyari, elok piaga le, kan piaga le, elok kan membelusin. Aku tu kan ni, mana penan ni? Abi riba biar, timi ya ubo. Ku tu kan ni, mana penan lusi ni le? Unah di melu naik ubo. Terus ni, kan yang ni bega. Ku tu kan mabir, aku tu kan mabir. Kanan abe lupi dah abe. Kanan lupi, kanan ada mah kau mah masih dah abe. Unah di masih dah abe. Jadi unah di lupi ni kan ubo. Ku tu kan galai, abe ku lu unah di, na unah di, jema unah di, tu kiri unah di lupi mah bo. Aku tu kan ni, abe riba unah di lupi mah bo. เรื่องการมาเนี่ยอุณาติมาเลยโมมันอมมุติเรนในบางพิองเราไม่ไปรับบุแต่ลูรีเดี๋ยวเราเป่าถ้าบ้าเห็นไหมรู้ว่าการก้าวโมจูดาลีอุณาติเสมาบียาลีลีการก้าวโมจูดาลีอุณาติเสมาบียาลีลีแต่ลูรีเอร์ชัวพิยาดสุเนหัวพิยาดสุเนหัวดาราเวเอร์ที่ฮาดูรูเบโบเนี่ยมาบ้าเวนเอร์วัลลุนดียังลูไม่พิบิบุโนที่มาการเนี่ยบ้าเดบิกลาพิยากรุณาเมจี Lai dia dulu lekor ada ni, malai hulu kor ada ni. Piala dia sudah ni, ni mahu kor ada tu yang ini. Tu dulu, tu tu, bodoh bahasa ni ka. Kang mama, mana agu jadi, kang kamu berjuda jadi, kang kamu sanu jah, ngadu jah, tu ni jadah. Jadi yang mewujud cija, eh, jadah tau jah, nyong tau jah, nyong tau dah dulu. Oh, bodoh gaya ni dah ka, bodoh ni ni ku, oh, tan tau dah ini ni. Tulu di kaimau lu tau dah, tu yang no,
ว่าช้างนี่เนี่ยยังไม่สู้ท้องหายาละกูถ้ายังเท่าเรามาบอกยังไม่ตัวเรามากูว่าช้างนี่ท้องท่าเราไปสิได้ไหมว่าเดี๋ยวถ้าเข็นเลยน้ำมาตัวเลยยังไม่บาลีโอว่าลงเลยดิสู้ไปเรามาที่ได้เข็นท่าเราแต่รู้ดีดูอย่างบูราไปแต่รู้นี่เราไม่รู้เราอย่าได้หาจีมาเลยบ่แต่รู้ดีดาวมันแค่อย่าได้หาจีเนี่ยบูราอย่าได้หาอากงซงไหมเดี๋ยวเราลงเลยเดี๋ยวเราอย่าได้อากงซงกูกู กุฎูกันกองนุกุฎูกันพี่เอาพี่เป็นนี่ได้ไหมวิปัสสนาถูกเลยวิปัสสนาเลยมหากุฎูกันมหากุฎูกันยิบอยู่นี่ได้แต่รู้ดีตามมังกุฎูกันมั่วบุแล้วรู้พี่ไหนเนี่ยปัญญาเกี่ยวกับรู้เสวะตัวละฐานะดีละบาวนาอภิษฐานะวิยาวิสัปปะดีฐานะปะดานุโมนาดีเออธรรมะตัวนั้นธรรมะดีนั้นดีทุกกามาตัวละฐานะลูกตามันนับตามันเนี่ยพี่ไหนเนี่ยกุฎูเลยเชื่อมโยที่วิปัสสนากุฎูมหากุฎู มากุดูกันเนี่ยพี่เป็นเนี่ยพี่ลงนี่รอกูอ่างก้าวมีบ่ก้าวมีบ่อ่างก้าวนู้นกันเลยวิปัสสนาเราอาทุ่งไม่ได้ที่เดียวก้าวในการไม่ใช่วูที่เดียวเขาเรียกโยนาคานาอันเดียกินเดียกันไม่ใช่วูแต่ว่าจิโร่เจนเซียเราพยายามเนี่ยเด็กกับพี่เป็นมีเนี่ยยานาอากูเลยเออก้าวสิโลก้าวเท้าจามันมากไหมพี่เป็นดาอากูเลยพี่เป็นมีเนี่ยยานูบ่เลยเรียนสิโลเรียนในเนี่ยมีเนี่ยพี่เนี่ย พี่เบี้ยมีนะพี่เบี้ยก็ชิวบล็อกโอ้วิบัติในนี้นะอากูบ่แต่รู้ดีดีจ้าเลยมาท่าเราเป้เออพี่เบี้ยก็ชิวเลยวิบัติในนี้เนาะอาจีดาไม่ชิวอันนี้เดินเทมเนี่ยดาไม่ชิวตะโกจีดาไม่ชิวเราเอาไม่ได้ว่าแต่รู้ดีเออพูดว่าบาดาจ้าเราเลยกังบอกมาอ่ะมังอ่ะพี่ยังกันยังอากูสิยังรู้ยังรู้ก็อาทุกข์กันละยังรู้ก็มวยท่ากันละแต่รู้ดีกังกังรู้ลูร่าเนี่ยนี่จ้าบีเป้ยังรับเนี่ยผู้จันทร์นี่เลย แต่รู้ดีเออุบันนี่เดียบิเศษจะมือรอมนุษย์แต่ละบ่าวดงละบาดยานี่จะบาบีพูดรู้บาดดงละบาดสุดละพี่อาสมมาเป็นกันตาเนี่ยมันจะจงนี่จะบาบีพูดรู้บาดมีเสียงเนี่ยเดี๋ยวพี่นี่จะบาบีเสียก็อุบันนี่เดียวเลยมีว่ามันนี่จะบาบีถ้าอุบันนี่เดียบิเศษอย่าจีดูอย่าดีบ่แม้กับบิเศษอะไรอารมณ์จามีเดือดแต่ว่าเบาท้าว่าเออการก้มหัวเดี๋ยวติดจุดนี่จะไม่ดี เนี่ยยี่น้องนี่นี่รู้มาโตไปผู้รู้ตัวเลยตัวเลยเบาท้าว่าเออการเบาดอกการพายอะไรการนี่หนอการพูดอะไรการยูหนอการเสียอะไรแต่รู้ดีกูเออการนับบัตรเดบิกาละไล่เดือดรู้ฮอร์ระกัดเดมิวมาไล่ผู้รู้ฮอร์ระกัดเดมิวแต่รู้ดีเออโอ้การชี้ผู้ทำมาชิวหลังทางเราทำยังไงการทางเรามันมีอาวุธแต่รู้เรื่องเหล่าบุรุษก็เด็กอะไรชี้นี่จะได้ดากู ตัวดีเอ้ยเราโมกุดูพวกนู้นนี่ก็เลยโมกุดูโมกุดูจะรอการจูบิถึงชาติเนี่ยอะไรกูตัวดีเจ้าด้วยด้วยนาจีโอ้ตัวลูกชายจีนดูด้วยตัวจะรอเป็นยอดต้องยอดดีอะไรกูจะรอโอ้ยยี่ดอกมาเชียวเชียวนี่ดีเลยตัวลูกชายดีด่ากูพวกนู้นโมกุดูเอาไปมาโอ้ยยี่สักครั้งเนี่ยเอามาเสียงกูจะเสียงกูพิจารณ์ไปบ่ไอ้มามีโอ้ใจท่าละที่เดียวมีโอ้ตัว มีเราเนี่ยต้องมีเด็กก็คือยี่อันเนี่ยทุ่งชาบรมะถ้าเรื่องอากาศนี่เราสรุปคันสี่เจ้าอยู่ด้วยลูกบ่ไอ้ลูกดีโอ้ด้วยนี่เจี๋ยมีหุ่นยามยานเนี่ยโอ้เจ้าชาเนี่ยมีต้องหุ่นยามยับชูบรมะยี่เนี่ยมีอะไรบรมะเจ้าชาเนี่ยนี่บ่อะไรมีลูกคนเลยโอ้ยโอ้ยนี่คนเนี่ยชิมรมะใจใจเลยเจ้าจ้าวดูต้องบ้านเนี่ยต้องบ้านเนี่ยน่าไม่จีเลยชิมรมะต้องเจ้าไม่จีเลยเป็นเจ้าไม่จีเราโอ้ยเออวิจารณ์จีอันมันดัง โอ้ชีเดียกาบ่พวกนู้นโมกุยองคาดาดมาช่วยจะได้มาต้องยาชีดีเลยเอริมาแดงเนี่ยบ่แต่รู้ดีนี่คนนี้อาจจะมีอดูเชนได้เลยนี่เราเดินนี่เราเดินรวมโยกะเสียได้แต่ต้องยาวไม่รู้อากูว่าเด็กคนเดียวทำไมจะเจ้าเรามาไหนไหนแต่รู้ดีเออนี่คนนี้เชนได้เนี่ยเออนี่อากูรู้ด้วยว่าไม่จะกังเขาเลยแต่ความง่ายจะกังมวยเลยจ้ะไม่ได้กังมีอดูเชนได้เดียวกว่าได้เลย ได้ดอกเอ็ดรูเบ่ยี่ได้เด้อกูมีวะต้องจอกมันรู้หูอากูเปลี่ยนได้เด้อยี่เลิกเด้อมีวะเจ้าก้างตัวมีอะไรอยู่แต่ดูดีงานมีวะงานเปลี่ยนไปกว่างานมีวะเปลี่ยนไปกว่าไม่มีวะไม่มีอะไรกว่าเปลี่ยนได้เปลี่ยนเนี่ยเปลี่ยนได้ดอกยี่มีวะต้องจอกมันรู้หูอากูมีวะบ้ามันไม่ยาวแต่ดูดีเออเด็กก้างอ่ะแต่ดูดีชานาทาราเออที่มาก็เออ มีอะไรหรือเจ้ากงงานดีเจ้ากงงานดีบอกเลยเจ้าโจ้เลยขนาดจะตัวอะไรใครอากูว่าหุ่นเราหุ่นเราด่ากูเออดีไปกับเจ้าว่าเจ้าโจ้บอกว่านี่นี่อะไรอ่ะ
nhìn này lê lâu bia nào cô nhìn lâu lâu cả cháu cháu công an đi à cô ngáp miếng ngáp già bị quạt lâu lại miếng đó chắc mà công thôi thì bác cả bảo hàng đi phía đó bia nhở từ lâu đi đã một mẫu cô chờ từ thế gần ngã từ thế gần này khuya gần ngã khuya gần này từ lâu đi biểu ra là cô ai lâu đi nhảy về biểu ra vào rồi đi nào ai đi mà đâu Julia về tao tao mà cháu giàu mà lâu già này bảo Julia về tao đây luôn à lưu giang công bảo lưu đây mà tao về già là cô tôi ấy là điều của quay bữa bông đó thẹn bây giờ là bộ ngã cháu này dù bây giờ đã bao lâu này cháu bây giờ ba từ rồi thì cô ấy đó tôi mang lâu cháu bây giờ chỉ cô bố cái nhà này bố cháu này bố đó cô nhà mà bố bố nhau nhà mà bố từ rồi thì ấy từ thế thì thẹn bây giờ thì hai cháu ấy đó má là gì đấy bố bố mua nhà là cô anh ấy cũng về tòa này hai cháu anh ấy mới xem ông lão về từ rồi thì nó ấy đó suy cháu này vào thì bố cả bây giờ thì nó chia ra ô từ thế cháu chỉ để suy giống là thế gì? Ở đây nói được không? Giờ cô anh này gọi yến đi luôn lo bị đâu bị thế mà thêm mà cả nó cô yến đi này cô mua đồ rồi cô mang mà xem dùng đi về suy giống này là đi bán nhau rồi đó. À bố anh suy gì? Ô đó là à đủ để phiền đấy. Thế rồi thì đam mà thế càng ngủ mi luôn. Ở đây thế càng ngủ xem không biết áo rồi đi được bao nhiêu đi. Đó cả du bên này bao nhiêu mua gạo đồ mua gạo là thiên sa đấy. Thế rồi thì ở đây này bao nhiêu là phía của người mình nhá. Cảm lại để luôn, để miêu hồ đấy. Cảm lại bù luôn, để miêu hồ đấy. Để miêu hồ ra ra. Ê đó, đâm mà bà ra mà xa ra vào nụ bà yên đi. Xa ra vào nụ bà yên, lưu tòa ra, yên bà bì tư kê tù. Nì gửi lại thuê lệ, gô yên thuê lạ lạ gô. Ê đó, lưu tòa ra, yên gà, nà gà. Ô, thế chá mà gà lại nè bò. Thế lưu bè tuyết đồ hòa đi nà gô. Cảm ngã thế chá mà gà lại nè bò miêu. Thà phía hò thà ra. Nà gà xe càng vào hà đô bà nàng. นัวตอเรนอไล่บิเส้นไล่บิติเกดูเออไล่กับเรตัวละกันนัวตอเรนอไล่บิอะไล่เนี่ยล่ะกูตัดตัวเรนอกานไล่เนี่ยได้เบ้ถ้าพยาขอดาราถ้ากันกานไล่ได้หลุขอดาได้อุบมาดิเนาะแกตะบิเต็งคาระมีดิกาเมียวมะซูอนิจจาดิเนี่ยมาผิดดิเนี่ยมาเป็ดดาเบ้เบ้มาไม่ไล่ปูดาแลพยาขอดาราเบ้เออพยาอสงมาดีตนาตะมิ้วเรมาอมิจาเนี่ยนิ้วนึกาชิหลุตะบ่าบ่าวทาจาวาเปิ้ลุป้อมมาละซิ Nhi ta thả đi thân ra đem yêu, Nhi ta thả đi thân ra đem yêu, Từ lưu đi. Nhi ta thả đi thân ra hỏi hỏi ra đem, Mà dùm mùi, Sông bí thì gà ra nà lê ra đi thân ra, Nhi ta thả đi thân ra. Từ lưu mắt thả bà. Nói bà, Nhi ta thả đi thân ra đó, Hỏi hỏi ra đem, Lại nà chinh tông hoa mẹ đi thân ra, Nhi ta thả đi thân ra. Từ lưu đi, Đem yên thả dù, Cảm ơn nên nè tập bó bó bí. Ê rồi, Cảm lại đi lưu hỏi ra, Nhi ta thả đi thân ra. Nia ta đi ra hoi hoi ra đem mưu mùi song bì gara nale yama đi ra na gang lai gulu hoi ra ga ni da ta đi ra na hoi hoi ra đem hoi la mát ba bì ra lai na chin thong ma đi ra na ni da ta đi ra na nào được gặp sống ra biểu đi hoi la tada waga đem mưu vi nia ra đem mưu ta waga đem mưu tư luôn mặt vi ao la hê tư luôn là mát ta ba ta biên pia tư su đi đi biên lên gang lai đi lu hoi ra ga đem mưu cảm lại bu lu hoa ra cả tập phong, vui ní gì ta đồ ăn, vui ní gì ta đi à lại bị cả là hoa ra cô, từ lúc này mát ha ba, ai đó, cảm lại này từ lúc cảm mà tao tao lại đi đi xí mì xí, thế, thế bây giờ tao tao lại đi đi xí nè, cảm lại bu lu biết đâu là mì rồi đấy, biết đâu đó là mồm bu, lại là mày lại này mồm, bố đâu bảo là phải bao mà số mà giàu giàu bu, từ lúc nào đấy ha ba, ai đó cũng mà cảm lại đi lu hoa ra là, ba đi nào đi vào đấy. Niyatha-dhidhana, Sao-mi-dhara-nale-yama-dhidhana, Niyatha-dhidhana, Kang-malai-phu-lu-ho-ra-ga, Niyatha-dhidhana, Hoi-ne-hoi-ho-ra-dhain, Hoi-la, Lai-na-chin-tong-ho-ma-dhidhana, Niyatha-dhidhana, Thilong-mi-dhaba, Hela-ga, Pelo-bokuri-myo-ho-wa-dhale-su-yin-ne, Kang-lai-di-lu-ho-ra-ga, Ho, Tad-dwa-ri-gu, Tad-dwa-ru-ho-ra-dhiya, Trini-ma-lu-mi- mà chưa thấy thì chưa đã mua đấy đã bốc lửa hoa đấy đấy à, lúa mai đi hoa đấy đấy à, từ lâu mà họ bảo rồi chứ lúa mai đi vừa bây giờ mà lại đi mà mua đồng, bây giờ mà lại xào mà mua đồng, ê, giờ, à chú thiên sa bá đi ngà, cái mà tất cả nhà mình sa bá đi ngà hoa đấy đi đó na, nấy ở đây đi đó na là không biết ba, từ lúc đi, ê, giờ mà vừa rồi là biết luôn, hôm nay lúa bán nào bán giá rồi mới đây này. Ông cụ tôi mới xào nồi, bây giờ lúc bây giờ bà con đã thấy anh nói mấy lời, từ lúc đi, ai đó kết đến xin nhị cô,
ကဲဒီရှင်ကြီးတလူသဘောပေါက်ထားပါတို့တုတ်တန်တရားတွေလေဖျားဟောလဲရတာတွေဟိုကုသိုလ်အကျိုးပေးထင်ရှားဖို့ကြောကြတော့เจ้าเด็กอ่ะนันทิยาឧបมาไปยาตาเหมียะเนาะเออลุบีกะนันทิยาเจ้าเด็กอ่ะบารณทีมาพระปรมวาสุโอด้วยเจ้านี้ซอกเล่นน่ะตู้ด้วยไม่ตีกันตาวินทนะปีมาบ่ปอกเนี่ยตะเรนันทิยาชื่อล่ะขันธ์5บาเป็นชื่อล่ะขันธ์5บาเป็นชื่อล่ะบ่ขันธ์5บาล้วยปีกะล่ะนันทิยาคือปัญญาขันธ์5บาปรมาติขันธ์5บานันทิยาคือปัญญาเต็มไปแล้วขออาราลุบีกะนันทิยาห่มล่ะเออนันทิยาคือกะปัญญาကြည့်ရကခန္ဓာပရမအမှန်ပါဘုရားအဲလူပြီးမှကြောင်းကြီးဆောက်လိုက်တာသူ့တဲ့တောင်ရင်ကနတ်ပြီးမှမသိကကြိုးတင်းဘုံပေါက်နေတဲ့ဒါကုသိုလ်ကြိုးပြီးထင်ရှားတယ်လို့လူပြီးကစုံတာဆိုတော့ဝတ်တော့ဝတ်တသမဟွာတသလုံးဝတ်ဒီတပရမဟောခုသေးတော့အဝိသိကြသွားပါတယ်ဟေ့ဒါအကုသိုလ်ကွာအကုသိုလ်ကြိုးပြီးထင်ရှားပါစေငါဟောကဘေးမှာပေါ်ဒီလိုဒီအဲနန္ဒီယရှိလားခန္ဓာ၅ပါးပဲရှိသလားအမှန်ပါဘုရားသူ့တဲ့ဘုံပေါက်သူ့တဲ့ပေါက်နေတဲ့ဘုံသူ့သွားပြီးတော့ခံစားမှာပေါ်ဆိုတော့ตัวขันธ์มาบ่ตัวเป็ดแต่บ่มาบูตัตตระดิติไม่ลดแต่เดชนาตู้ซะบ่เปื้อโลพะยาตัตตระดิติผิดมั้นติยะซะเนี่ยบ่เปื้อโลหัวซะแล้วตัวโอ้นิยัตถะเดชนาดิส่องพี่แล้วน้าเลยมาเดชนาเปื้อโลปุคคุดิฮอตัตตวะดิฮอเบญญาจุงากัมมะตกระญาจุงาเบญญาจุงากังไกจุบิหุบล่ะกังไกจุบิถิ่นช้าบาติยิงากัมมะตกระญาเนี่ยบาติยิงาမကျွတ်ထက်တဲ့ဝိတ္တဝါတို့ခေါ်ရတဲ့ဒေသနာနေယထဒေသနာသလုံးမိထားပါအဲကံလိုက်တယ်မလိုက်တယ်ဝေဖန်ကြည့်ဘောကံသုံးပါပဲအပူရှိသေးသလားရှိပါဘူးကာယကံဝတိကမနောကံအဲတော့ဘယ်လမ်းတော့ဘယ်လမ်းနဲ့ကာယကံညာလမ်းတော့ညာလမ်းညာလမ်းနဲ့ကာယကံဘယ်လမ်းနဲ့ကာယကံညာလမ်းနဲ့ကာယကံအစထိုးလာတော့ဟုတ်လားသူရှိပါဦးမလားရှိပါဘူးခဲ့ဇုံခုံသွားလို့မှမရတာကိုဟုတ်ပါလားအဲ့တော့ဘေးလမ်းနဲ့ဂန်းနဲ့ညာလမ်းနဲ့ဂန်းကတော့သူလိုက်နေမှာမလားနိုင်ပါဘူးဘယောက်ဘယောက်သွားပါလိမ့်ချုပ်ပြဲခဲ့ပြီဟုတ်ပါလားမြဲလို့လားမမြဲလို့လားမမြဲပါဘူးနောက်ကညာလမ်းနဲ့ဂန်းကအစထိုးလားဘေးလမ်းနဲ့ဂန်းကရှိပါမလားရှိပါပါဘူးကဲကံမလားဂန်းကမလိုက်တယ်လေတေချာနေပြီပဲခုဖုံးကြဝေဒီကံနဲ့သုံးပြီတော့ဟောကြဆုံးမနေသည်ခမဲလို့ဝေဒီကံနဲ့အသုံးပြီတော့ဖြေနေသည်ဟုတ်ပါလားပထမပြောတဲ့ဝေဒီကံဒီဒုတိယပြောတဲ့ဝေဒီကံအစ်စ်ပေါ်လာတော့သူရှိပါအောင်မလားရှိပါပါဘူးစကားနှလုံးပြီးပြောလို့မရဘူးလေဟုတ်ပါလားပထမဝေဒီကံမချုပ်ဖက်တဲ့ဒုတိယဝေဒီကံမပေါ်နိုင်ဘူးဒုတိယဝေဒီကံပြောလို့ရှင်လေအစ်စ်ပေါ်လာလို့ပထမဝေဒီကံမရှိရတော့ဘူးဒီလိုဒီဒါဖြင့်အရင်ချုပ်ခဲ့တဲ့ဝေဒီကံကဟောင်းဝေဒီကံအစ်စ်ဝေဒီကံတော့ပြောင်းလိုက်နေမှာမလားကဲဝေဒီကံမလိုက်တာလည်းသိကြနေပြီနောက်တခါခင်ဗျားတို့ဟို10မိနစ်စဉ်စက်ကဘယ်လောက်ရှိလဲ60စက်က60စဉ်မနှော့ကကြံတွေးကြည့်လိုက်ကံကြံတွေးသေးလေဒီ10မိနစ်လောက်ဆိုရင်ကြံတွေးသေးပေါင်း60လောက်မဖြစ်ပေးဘူးလားဖြစ်ပါဘူးဗျာတပထမဆက်ကမှကြံတွေးသေးကလေးဒီဒုတိယဆက်ကမှကြံတွေးသေးလေအစ်စ်ပေါ်လာသူရှိပါအောင်မလားရှိပါဘူးဗျာဘယ်ရောက်သွားပြန်ပါလိမ့်ဆုတ်ပြတ်သွားပြန်ပြီနောက်ဒုတိယဆက်ကမှပေါ်တဲ့ကြံတွေးသေးလေတတိယဆက်ကမှအစ်စ်ပေါ်လာကြံတွေးသေးလေပေါ်လာပြန်လားသူရှိပါအောင်မလားရှိပါဘူးဗျာဒီချုပ်ခဲ့တဲ့အဟောင်းကကြံတွေးသေးသည်အစ်စ်ပေါ်တဲ့ကြံတွေးသေးတာကိုလိုက်နိုင်မှာမလားမနိုင်ပါဘူးဗျာဒါမနှော့ကမလိုက်နိုင်တော့သေးကြနေတာပဲဒါဖြင့်ကြံလိုက်တယ်လို့အမှန်ရမလားကံမလိုက်ဘူးအတီးပြရမလားကံသုံးမခုဝေဖန်ပြထားပြီလေဘယ်ကံလိုက်တာတွေ့ရသလဲသိရပါဘူးကာယကံလည်းမလိုက်နဲ့တာသိကြလိုက်တာဝစီကံလည်းမလိုက်နဲ့တာသိကြလိုက်တာမနှော့ကံလည်းမလိုက်နဲ့တာသိကြလိုက်တာနှစ်ခုတစ်ပြိုင်တည်းမှကံစဉ်းစားလို့မရတာကိုတစ်ခုပဲစီးပြီးတော့စဉ်းစားသွားတာကိုစီးပြီးတော့စဉ်းစားတယ်ဆိုတော့ကဟုတ်လားတစ်စဉ်းစားတဲ့တစ်စိတ်ကလေးမချုပ်ဘဲနဲ့ဒုတိယစဉ်းစားနှစ်စိတ်ကလေးဟုတ်လားမဖြစ်နိုင်ဘူးဒုတိယစဉ်းစားနှစ်စိတ်ကလေးပေါ်လာပထမစဉ်းစားတဲ့တစ်စိတ်ကလေးမရှိတော့ဘူးဒလူဒီအဲ့တော့မနှော့ကမလိုက်နိုင်တော့သေးကြသည်ဝတိကမလိုက်နိုင်တော့သေးကြကာယကမလိုက်နိုင်တော့သေးကြသည်ဒလူဒီဓာတ်ပြဘာဖြစ်လို့ဖခင်ကံလိုက်တယ်ဟောရသလဲဒလူဒီဝိနည်းတာတရားလိုက်ဟောရပေးတာဒလူဒီကံလိုက်တယ်လို့ဟောရတာကနေယထဒေသနာဗာဒေသနာဘယ်လိုပုဂ္ဂိုလ်ကိုဟောတဲ့ဒေသနာတတ္တဝါဟောတဲ့တရားတတ္တဝါတို့ကံလိုက်တယ်လို့ဟောသည်
ဟုတ်လားဘာဖြစ်လို့ဟောရသလဲကာမတက္ကရာညာညို့ငါဘာညာညို့ငါတလောက်မှမဟုတ်ပါဘူးလူမိုက်တွေဘုဘယ်ကုသိုလ်မှလည်းပြုမှာမဟုတ်တော့ဘူးဘယ်အကုသိုလ်မှလည်းရှောင်မှာမဟုတ်တော့ဘူးကုသိုလ်မပြုတဲ့လေလူဘဝနတ်ဘဝမရနိုင်ဘူးဗောအကုသိုလ်မရှောင်လို့လေအပေလေးဘက်ကတက်ဆရာမမြင်တော့ဘူးဗောဒီလိုဒီအဲ့တော့အပေလေးဘက်ကတက်ဆရာမမြင်ဘူးအောက်တန်းအပေလေးဘက်သွားမှာအောက်တန်းသားတွေဟောတယ်အောက်တန်းတရားကန်လိုက်တယ်လို့ဟောတယ်တရားကအပယ်လေးပါးဆိုအောက်တန်းကိုသွားကြမယ်အောက်တန်းသားတွေကိုသူတို့လောက်တင်ပေးတယ်အောက်တန်းသားတွေဟောတယ်အောက်တန်းတရားဒီလိုသောပါပေါက်ထားပါဟောကံမလိုက်ဘူးဆိုတော့ခင်ဗျားတို့ကံကလည်းကံကိုခန္ဓာပေါ်ရင်တေခါတဲ့ခန္ဓာကံကိုခန္ဓာပေါ်ရင်ရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာနာမ်ခန္ဓာဗတ္တပတိုင်နဲ့ရုပ်အမိကိမိတော်ကဖြစ်ပါမလားခန္ဓာကဗတ္တပတိုင်နဲ့သို့သောစေတနာဆိုကံပြထားနေသည်ဒီလိုဒီအဲ့တော့ဘယ်ကံမလိုက်ဘူးဆိုတော့ခုကံမလိုက်တဲ့ခင်ဗျားတို့ရှင်းပြပြီပဲအဲ့တော့ကံသင်္ခါရကအနေစာဟောရှုတဲ့ဉာဏ်ကမေကအနေစာကဒုက္ခသစ္စာရှုတဲ့ဉာဏ်ကမေကသစ္စာဒုက္ခသစ္စာနဲ့လျော်သာသိတဲ့ဉာဏ်သစ္စာနုလောမိကဉာဏ်ဘာဉာဏ်သစ္စာနုလောမိဒိဋ္ဌိပြုတ်မပြုတ်ကံသင်္ခါရဆိုတော့ပုဂ္ဂိုလ်သတ္တဝါဟုတ်ပါသလားဟုတ်ပါဘူးဗာဒိဋ္ဌိပြုတ်တက္ကဒိဋ္ဌိပြုတ်မြဲလို့ပြက်လားမမြဲလို့ပြက်နေသလားမမြဲလို့ပြက်နေမြင်တော့မြဲတယ်လို့ယူမှားတယ်ဗာဒီဒီပြောအစားလို့မဲ့ခင်နဲ့တက်ရှင်တဲ့သဘောကျတော့ပြတ်ထွက်သွားတော့ဟုတ်ပါသလားဟုတ်ပါဘူးဗျာပြတ်ထွက်သွားလို့ယူမှားတယ်ဗာဒီဒီပြောဟုတ်ပါဘူးဗျာဘဝမနဲ့ဒီဒီပြောနေသည်ဒီဒီပြောခြင်းကအပယ်လေးပါတော့တာဦးနာတရေရသရှိပါမလားရှိပါဘူးဗျာကံမလိုက်ဘူးလို့ဟောတယ်တရားကဒီဒီပြောရဲ့နေပန်းရောက်နေပန်းရောက်တဲ့တရားကံလိုက်တယ်လို့ဟောတယ်တရားကဒီဒီမပြောဒီဒီမပြောလို့နေပန်းမရောက်တဲ့တရားတဲ့ခဲတော့ဘုရားဟောတဲ့နိဗ္ဗာန်ရောက်တဲ့တရားလို့မအောင်မိကြနဲ့နေရတဲ့ဒေသနာစဉ်နိဗ္ဗာန်ရောက်ကြောင်းတရားမဟုတ်သေးဘူးသူဂရီလောက်ကဲတင်လို့ရတယ်သူဂရီလောက်တင်ပေးတဲ့တရားကံမလိုက်ဘူးလို့ဟောတဲ့တရားမှနိတ္တထဒေသနာနိရတဲ့ဒေသနာကြတော့ကံမလိုက်ဘူးလို့ဟောတဲ့နိတ္တထဒေသနာကြတော့ဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားဝိညာဉ်တွေဟောတဲ့တရားဘေညာညုတ်ငါသာဝကကြသို့မဟုတ်သစ္စာနုရောမိကညာသာဝကဉာဏ်နဲ့တစ္ဆာနုလောမကဉာဏ်အတူတူလောက်မိတော့သို့မဟုတ်ဝိပဿနာဉာဏ်တစ္ဆာနုလောမိကဉာဏ်ရဲ့ဝိပဿနာဉာဏ်အတူတူပဲလောက်မိတော့ပါဝကဉာဏ်ရဲ့တစ္ဆာနုလောမိကဉာဏ်ရဲ့ဝိပဿနာဉာဏ်ရဲ့အတူတူပဲလောက်မိထားပါသက်ကံလိုက်တယ်လို့ဟောတာကဘာဒေသနာနိယထဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားတတ္တဝဟောတဲ့တရားဘေညာဉ္စုငါကမ္မတက္ကရဉာဏ်အဉ္စုငါဘေညာဉ္စုငါကံကံကျုပ်ပဲယုံကြည်တဲ့ကံယုံကြည်ပါသေးရင်ကကာမတက္ကဋညာအကျိုးငါတို့လေဒီလောက်မှမဟုတ်ပါဘူးတို့လေတတဝါတွေဖို့ဟုတ်လားဘယ်ကုသိုလ်မှလည်းပြုမမဟုတ်တော့ဘယ်အကုသိုလ်မှလည်းကြောက်မမဟုတ်တော့ဘူးတို့လေအဲ့တော့အပယ်လေးပါးကတက်စားမမြင်တော့မှဖြစ်တဲ့အတွေ့အပယ်လေးပါးတက်စင်းကြောင့်အပယ်လေးပါးအောက်တန်းကိုအောက်တန်းနဲ့ဆက်ဆံရင်မပြတ်ကြသေးတဲ့အောက်တန်းသားတွေဟောတဲ့အောက်တန်းတရားအောက်တန်းသားတွေအပယ်လေးပါးအောက်တန်းမှကတင်ပြီးသူရီလောက်တင်ပေးတဲ့အောက်တန်းသားတွေဟောတဲ့အောက်တန်းတရားတယ်လို့ပါပေါက်ထားပါကံမလိုက်ဘူးလို့ဟောတဲ့ဒေသနာဘာဒေသနာနိတ္တတဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားဝိညာဉ်တွေကိုဟောတဲ့တရားဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားဘေညာဉ္စုငါသာဝကညာဉ္စုငါသို့မဟုတ်သစ္စာနုလောမိကညာဉ္စုငါဟုတ်ဘူးလားအဲသာဝကညာအဲ့ဒါကံမလိုက်ဘူးလို့ဟောတဲ့တရားကအဲ့တော့ဝိညာဉ်တွေကိုသာဝကညာအလုံးငါသို့မဟုတ်သစ္စာနုလောမိကညာညုံငါဟောရတဲ့ဒေသနာအဲ့တော့ကံလိုက်ဘူးလို့တဲ့ကဒိဋ္ဌိပြုံမပြုံဒိဋ္ဌိပြုံနိဗ္ဗာန်ရောက်ကြောင်းတရားကံလိုက်တယ်လို့ဟောတဲ့တဲ့ကဒိဋ္ဌိမပြုံလို့နိဗ္ဗာန်မရောက်တဲ့တရားဘယ်လိုအောင်မိတာပါကံလိုက်တယ်ဆိုတော့လိုက်နေဆိုတော့တတ္တရာတိဖြစ်မနေဘူးလားနန္တိယဆိုတော့ခင်ဗျဒီမှာပုဂ္ဂိုလ်တရားပညာဆိုတော့ဒိဋ္ဌိပြုံပါသေးလားလိုက်နေဆိုတော့တတ္တရာတိပြလည်းမပြုံဘူးပုဂ္ဂိုလ်တရားလည်းမပြုံဘူးဘုဂတ္တဝါမပြုတ်တော့တက္ကရီဖြစ်မနေဘူးလားလိုက်ရဲဆိုတော့တက္ကရာလေးသာဖြစ်နေပြန်ရောပြည့်ညက်ကိုဝိပဿနာရှုလို့မရဘူးဒီလိုလေးဝိပဿနာညာတော့မှမဖြစ်နိုင်တဲ့တရားထိပ်ပြီးမပြုတ်ရေးနိဗ္ဗာန်မှရောက်နိုင်တဲ့တရားဒီလိုမိထားပါဒါပေမဲ့ဘာဖြစ်လို့ဘုရားကဒိဋ္ဌိမပြုတ်တဲ့တရားဟောရာအိုးတက္ကဝါတွေဟောရတာဘာဒေသနာနိယတာဒေသနာဟောယဟောရတဲ့မယူမူ၍ဆောင်းပြီးကြလာတိရမဒေသနာနိယထဒေသနာကံမလိုက်ဘူးလို့ဟောတဲ့တရားကတော့ဣတ္တတဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားဝိညာဉ်တို့ဘေညာဉ္စုငါ
ตาวกญาณจุงาโดมโหติสสานุโลมิกาญาณจุงากั้นติงคาระกะอนิจจาอ้อชุเรญญังกะเมกะอนิจจากะทุกขะติสสาชุเรญญังกะเมกะติสสาทุกขะติสสาเนี่ยเลียวติเรญญังติสสานุโลมิกาญาณอ้อดิติเปียวไม่เปียวดิติเปียวนี่บางยอมไม่ยอมติโลชานาโลอ้อมไม่ทาบานอกตะกากั้นไม่ไล่ดิโลฮ้อเลยเตียกะไม่จุ๊ดไถ่ดิอเปลิบันเนี่ยออกตั้งอเปลิบันเนี่ยเสร็จสันนี่ไม่เปียดิเด ဟုတ်လားအောက်တန်းအပယ်လေးပါးမှာကေနေသူတို့တော်တင်ပေးတယ်အောက်တန်းကတော့ဟောတယ်အောက်တန်းတရားတို့တွေကံမလိုက်ဘူးလို့ဟောတယ်တရားကဒီနေရထဒေသနာအထက်တန်းညာနဲ့ထိုက်တန်းနဲ့ဝိနည်းတွေကတာဝကညာအကျိုးငါသုံးဖို့တိစ္ဆာနုလောမိကညာအကျိုးငါဟောရတဲ့အထက်တန်းနိဗ္ဗာန်နဲ့ထိုက်တန်းနဲ့အထက်တန်းသားတွေဟောတဲ့အထက်တန်းတရားဒါလုံးမိသားပါခင်ဗျာအောက်တန်းတရားကဓမြို့အထက်တန်းတရားကဓမြို့ပါဏာလုံးတရားကဓမြို့ပါ
ဖယားမဟုတ်ဘူးသာနာပါမှာလည်းရှိသာသနာတွင်မှာလည်းရှိသည်ဘယ်လိုတိဇံနုလိုမိကညာသာနာတွင်မှာတိဇံပေါ်လာသည်သာနာမှာပါလေးစားမှမကြဘူးလေတရားသာနာတွင်မှာတိဇံပေါ်လာတဲ့တရားဘယ်လိုဒီဒါဖြင့်ကံလိုက်တယ်လို့ဟောတဲ့တရားကနိနေယထဒေသနာသာနာပါတရားသောတ္တဝါလို့ဟောတဲ့ဟုတ်လားအောက်တန်းအပယ်လေးပါးနဲ့အောက်တန်းအပယ်လေးပါးနဲ့စစ်ဆိုင်မပြသေးတဲ့အပယ်လေးပါးအောက်တန်းမှာကတိမြေသူတို့တော့တင်မိတယ်အောက်တန်းကတွေဟောတဲ့အောက်တန်းတရားဘေညာယုံကကမ္မတက္ကရညာယုံကကံလိုက်ကံမလိုက်ဘူးလို့ဟောတဲ့တရားဗာဒေသနာနိဒတာဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားဘုရင်ရတို့ဘေညာယုံကသာဝကညာယုံကသို့မဟုတ်သစ္စာလူလောမကညာယုံသို့မဟုတ်ဝိမသနာညာယုံကဒိဋ္ဌိပြုတ်ရင်နိဗ္ဗာန်ရောက်နိဗ္ဗာန်ရောက်တဲ့တရားကံမလိုက်ဘူးလို့တဲ့ကဒိဋ္ဌိမပြုတ်ရင်နိဗ္ဗာန်မရောက်တဲ့တရားဒီလိုဒီကံလိုက်တယ်လို့ဟောတာကကမ္မတက္ကရာညာဂျုံကသာနာပါမှာပေါ်ရှိတဲ့ကမ္မတက္ကရာညာဂျုံကသာနာပါတရားကံမလိုက်ဘူးလို့တဲ့တရားကသာနာတွင်မှာတည်တံပေါ်တဲ့သစ္စာနုရမိကညာဂျုံကသာနာတွင်တရားဒီလိုလေးနားလည်ထားပါဒီကံလိုက်တယ်လို့ဟောတာကသာနာတပါတရားလားသာနာတွင်တရားလားသာနာပါတရားလားကံလိုက်လို့ဟောတဲ့တရားကသာနာ့တရားကံလိုက်တယ်လို့ဟောတာကအောက်တန်တရားကံလိုက်ဘူးလို့ဟောတာကထက်တန်တရားကံလိုက်တယ်လို့ဟောတာကဘာဒေသနာနိယတဒေသနာကံလိုက်ဘူးလို့ဟောတာကဘာဒေသနာဒီနိယတတန်ကံလိုက်တယ်လို့ဟောတာဘယ်လိုပုံကိုယ်တွေဟောတာပါလဲတတဝါတွေကိုကျွတ်တမ်းမဝင်တဲ့တတဝါတွေဟောရတယ်ဟုတ်ပလားတတဝါတွေဟောတဲ့တရားကံလိုက်ဘူးလို့ဟောတာတရားကဒီနိယတဟောတဲ့တရားဒီလိုနားလည်ထားပါဒီမြန်ကံလိုက်တယ်လို့ဟောတာကဘယ်ညာညုံကကာမတက္ကရာညာညုံကကံလိုက်ဘူးလို့ဟောတဲ့ကဘာညာညုံကတစ္ဆာလူလောမကံညုံသို့မဟုတ်သာဝကညာသို့မဟုတ်ဝိပဒနာညာဒီလိုဒီနောက်တော့ကံလိုက်တယ်လို့ဟောတာကကျွတ်တမ်းမုန်တဲ့အောက်ပယ်လေးပါအောက်တန်းတရားနဲ့အဆက်မပြသေးတဲ့အောက်တန်းအပယ်လေးပါမှာကိနွေတုပ္ပတိလောက်တင်မိတဲ့အောက်တန်းသားတွေဟောတဲ့အောက်တန်းတရားကံလိုက်ဘူးလို့ဟောတဲ့ကအထက်တန်းကျောင်းနိဗ္ဗာန်နဲ့ထိုက်တန်းတဲ့အထက်တန်းကဝိနည်းဆိုတဲ့အထက်တန်းသားတွေဟောတဲ့အထက်တန်းတရားဒလုနာလေတာပါတွေ့ကံလိုက်တယ်လို့ဟောတဲ့တရားသာနာပါကံလိုက်ဘူးလို့ဟောတဲ့တရားကသာနာတွင်ကံလိုက်တယ်လို့ဟောတဲ့တရားကကမ္မသက္ကတညာဂျုံကကံလိုက်ဘူးလို့ဟောတဲ့တရားကသစ္စာနုလောမိကညာဂျုံကကမ္မသက္ကတညာကဒိဋ္ဌိမပြုတ်လို့နိဗ္ဗာန်မရောက်သစ္စာနုလောမိကညာမှာဒိဋ္ဌိပြုတ်နိဗ္ဗာန်ရောက်ပြီဒါပေခါတော့ဘုရားဟောတဲ့တရားလည်းနိဗ္ဗာန်ရောက်လို့အယူမမားကြနဲ့ကေတင်ရှင်တော့ကေတင်ရှင်ကြီးဘောသို့တော့အကုန်လုံးကတော့နိဗ္ဗာန်ရောက်စေချင်တာပေါ့နိဗ္ဗာန်ရောက်ကယ်တင်ချင်တာပေါ့သို့သောနိဗ္ဗာန်နဲ့မထိုက်တန်တဲ့ပုဂ္ဂိုလ်တွေတတ္တဝါတွေရှိနေသေးတာကိုဒီလိုဒီနိဗ္ဗာန်နဲ့မထိုက်တန်သေးတဲ့ပုဂ္ဂိုလ်တွေကြတော့ကုသိုလ်လေးလောက်တော့ပြုအောင်တော့ဟောရမှာပေါ့အကုသိုလ်ရှောင်းအောင်တော့လည်းဟောရမှာပေါ့ဒီလိုဒီကုသိုလ်ပြုအောင်ဟောရတော့ကုသိုလ်ကျိုးပေးတယ်ထင်ကြအောင်ပြောဟောရမှာပေါ့အကုသိုလ်ကြောက်အောင်လည်းအပယ်လေးပါနဲ့အဲ6လံဟောရပေးမှာပေါ့ဒီလိုဒီဓမ္မအ6တရားအမြောက်တရားဆိုတာကတတဝါတွေဟောတဲ့တရားအရှိတိုင်ဒေတို့ဟောတာကဟုတ်လားဝိညာဉ်တို့ဟောတဲ့အဲတစ္စာတရားဒီလိုခြားနာလို့အောင်မိတာပါဒါမှမဟုတ်ခင်ဗျားတို့ဟာဘုရားတစုတွေဟောတဲ့တရားတွေအတူတူပဲလို့ညံမပါပါနဲ့ဝလုံးသိမညာညာပါနဲ့ခုဘုရားတစုတွေဟောတဲ့တရားပဲကံနဲ့ပတ်သေးပြီကလားလိုက်တယ်လို့ဟောတဲ့ဒေသနာကတစ်မျိုးမလိုက်ဘူးလို့ဟောတဲ့ဒေသနာတစ်မျိုးဒေသနာနှစ်မျိုးမတွေ့ရဘူးလားကံလိုက်တယ်လို့ဟောတာကဘာဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားပညာညုံကကမ္မသက်တဲ့ညာညုံကဒိဋ္ဌိပြုံမပြုံ
ပိဋိမပြည့်နိဗ္ဗာန်ရောက်မရောက်သာနာတွင်လားသာနာပါလားအဲတခုတော့ကောက်ချက်စုံကောင်းချလိုက်ပြီနော်တော့ကံလိုက်ဘူးလို့ဟောတာကဗာဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားဘယ်ညာအကျိုးကသာဝကညာသို့မဟုတ်သစ္စာနုလောမိကညာအကျိုးကဒိဋ္ဌိပြုတ်မပြုတ်ပိဋိပြုတ်တော့နိဗ္ဗာန်ရောက်မရောက်သာနာတွင်သာနာပါလားသာနာတွင်တရားလားเออดุลุรคะไปจักเวบันดาปะเสดบ่พระกูรเมยีเกตินะတော့มันนี่โตดอเป4บาจำแม่ปกูรโยละตุรหลอกตินเบยาสิถ้าละเกตินะเวตุกริยะเยดุลุบาตาติบาตามันเนละตุ่ยနိုင်တယ်เสียกောက်ตมะกောက်กัลยาณมิตรเนละตุ่ยနိုင်တယ်เอออเนโซမျိုးซี้တော့ยะตวานနိုင်တယ်อเป4บาซုံးซုံးမြုပ်နေဘာမှမျောလေးချက်မရှိတော့ဘူးတွ่ยမျောလေးချက်မရှိတဲ့ပုဂ္ဂိုလ်မျောလေးချက်ရှိတဲ့နေရာမျောလေးချက်မရှိတဲ့နေရာမှာသွဲထုတ်ရင်ကဲ့တင်ပြီမျိုးလင်းချက်ရှိတဲ့တင်ပြရတယ်ဒါဖရားရဲ့ဟိုကဲ့တင်ခြင်းတစ်မျိုးဘောဒီလိုဒီအဲ့တော့မဲ့ဖို့နိဗ္ဗာန်နဲ့ထိုက်တန်တဲ့ပုဂ္ဂိုလ်ကြတော့လေဟုတ်လားဓာတ်ရဲ့ဟောတော့မဲ့ခင်အကျင့်နမ်းမှန်ပြပေးကလားနိဗ္ဗာန်ကဲ့တင်ရပေးမှာဘောဒီလိုဆိုဘောပေါက်ထားပါဒါမှမဟုတ်ကဲ့တင်ရှင်ကတော့ကဲ့တင်ရှင်မှာပဲသို့သောနိဗ္ဗာန်ဆိုတော့ခင်ဗျားတို့ကလူတိုင်းကိုကဲ့တင်လို့နိဗ္ဗာန်နဲ့လူတိုင်းနဲ့ထိုက်တန်လို့အယူမရှိကြပါနဲ့နိဗ္ဗာန်နဲ့ထိုက်တန်တဲ့ပုဂ္ဂိုလ်တစ်မျိုးနိဗ္ဗာန်နဲ့ထိုက်တဲ့ဘုရားတမျိုးနိဗ္ဗာန်နဲ့မထိုက်တဲ့ဘုရားတမျိုးမြင်ကြပါလားမထိုက်တဲ့ဘုရားဘယ်လိုပုဂ္ဂိုလ်တွေတတ္တဝါတွေထိုက်တဲ့ဘုရားဘယ်လိုပုဂ္ဂိုလ်တွေနိဗ္ဗာန်နဲ့မထိုက်တဲ့လို့တိုင်းပြစ်ထားမှလားဆိုတော့ထိုက်တဲ့လို့တော့ကဲနေရမှာပေါ့ဟုတ်ဘူးလားမကဲတင်လို့ရင်အပေလေးပါစုံစုံမြုပ်သွားမှာလေဒီလိုဒီအဲကမ္မသက္ကရဉာဏ်ဆိုလို့ရင်ဘုရားအလောင်းနေပါရမီဖြည့်ရတာအလောင်းတော်အလောင်းလို့ယူပါရမီဖြည့်ရတာကမ္မသက္ကရဉာဏ်နဲ့အရင်းနှီးပြီးတော့ပါရမီဖြည့်ကြရတာဒီလိုဒီအဲ့တော့ဘုရားတကအကြောင်းတကကုသိုလ်တွေပြုခိုင်းဥပုပ်တိလိုက်တွေဆောက်တည်ခိုင်းသာကမသက္ကရညာအကျိုးကသူသူရိနာသူရိအကျိုးပေးပါသေးခြင်းကဒီလိုဒီဒါမှမဟုတ်လူပြိကနန္ဒီရကွာကြောင်းကြီးဆောက်လိုက်တော့မသိကံသူတို့ဒါဝရဏန္တပြင်ဘုံမောင်းနေတဲ့သူသွားခါးသားရုံပေါ့ဟေးဟာငါလဲလူဆိုခံခိုင်းနေငါလဲပြုမှာပဲဖြစ်လာမှာပေါ့အဲ့တော့လူပြိကစုံတောင်းဆိုဝတ္တသမားကွာတသက်လုံးဝက်တွေတပ်ပြမခုသေးပြီးအဝီသီးငရဲ့ကြသွားပါလေဟေးဟာငါအကုသိုလ်ပြုလို့မဖြစ်ဘူးတလူတွေကံကံယူပြီးယုံကြည်ကာမသက္ကရညံ့မဲ့ရပါသေးခြင်းကမကျွတ်တဲ့တတ္တဝါတို့နိဗ္ဗာန်နဲ့မထိုက်တဲ့မကျွတ်တဲ့တတ္တဝါတွေကိုကာမသက္ကရညံ့မဲ့ရပါသေးခြင်းကဟိုရတဲ့နေရတာဒေသနာသာနာပါတရားဒိဋ္ဌိမပြုတ်လို့ကျွတ်တမဝင်တဲ့တရားဒီလိုမိတာပါကျွတ်တမဝင်တဲ့ပုဂ္ဂိုလ်ဝိနည်းရတွေကြတော့လေအဲဘယ်ကံမမလိုက်ဘူးဟေးဒီနာမဖေးဒီနာမပြတ်တာပါဟေးတပ်ပိသင်္ကရအိဋ္ဌာရမလွန်တဲ့တရားတွေဟေးတလူတွေအဲ့ဒါကနိတတာဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားဘယ်ညာကျုံငါသာဝကညာသို့မဟုတ်သစ္စာနုလောမိကညာဒိဋ္ဌိပြုတ်မပြုတ်နိဗ္ဗာန်ရောက်မရောက်အဲဒါကအထက်တန်းနိဗ္ဗာန်နဲ့ထိုက်တဲ့နဲ့အထက်တန်းပဲဟောတဲ့အထက်တန်းတရားဥနာတိဝောကသူကတိမှာကဲ့တင်ပြည့်မောမနမတ္တနိဗ္ဗာန်ရောက်ကဲ့တင်ပြည့်တရားဒီလိုမိထားပါအဲ့တော့ဖျားတွေပွန့်လာတော့ဥနာတိအကျွတ်လို့ဥနာတိမကျွတ်ရလွတ်ရမောမနာမသိတဲ့နေပါရောကဲ့တင်နေတာရှိတယ်ပဲသို့သောလူတွေနဲ့မှကဲ့တင်လို့မှဖြစ်နိုင်မဖြစ်နိုင်ပဲကိုဝိနည်းရတွေမှဥနာတိဘောဂါတွေကဆွဲထုတ်ပြီးမောမနာမသိတဲ့နေပါရောကဲ့တင်နိုင်တာဒီလိုမိတာပါဟိုအပယ်လေးပါးမှဥနာတိနိမ့်မြုပ်နေမှာပုံကိုကျလဲအပယ်လေးပါးဥနာတိပျောက်မိတယ်လားသူကတိဥနာတိလားဥနာတိရင်တော့ပျောက်ပေးရမှာပေါ့ဒလူရီအဲ့တော့ခင်ဗျားတို့ဒလူလက်ချာနာဒါပါစေဒီတကယ်တမ်းကံမလဲလို့လုံးလုံးပြတ်ထွက်သွားလားဆိုတော့လေပြတ်ထွက်သွားတာဘုံပြမှုကံအထေတာမလိုက်တာအရှင်တတ္တိလို့ခြေသီးပြုနေသေးသည်အရှင်တတ္တိရတော့လေခြေသီးပြုနေသေးသည်လုံးလုံးပြတ်သွားတယ်ဆိုဥစ္စရာတည်းဒီအရှင်တတ္တိကခြေသီးပြုနေစဉ်ဥစ္စရာတည်းကလွတ်သွားပြန်ပြီဒလူရီမမြဲတဲ့သဘောကြပြန်လဲသတ္တရာတည်းကလွန်နေပြန်ပြီအရှင်သတ္တိကကြီးစည်းပြည့်တဲ့သဘောပေါက်ပြန်လဲဥစ္စရာတိကလွတ်သွားပြန်ပြီဒီလိုနားလည်ထားပါဓမ္မခရတို့ညံတစ်ဖက်စောင်းကြီးမရောက်เสียဘူးအစွန်းမရောက်เสียဘူးခုမြင်ကြပါလားတဲ့ကံလိုက်တယ်လို့ဟောတယ်ကဩနာသေးမလွတ်ဘူးကံလိုက်ဘူးလို့ဟောတယ်ကဩနာသေးလွတ်ပြီဒီလိုသဘောပေါက်ထားပါဒါပေမဲ့ကံအကျိုးပေက30တပုံညံအကျိုးပေကမှနိဗ္ဗာန်ပုံရှင်းဝရှင်းညာလားဒါဖြင့်ဘုရားတွေပွင့်လာတော့ဒီမှာကဲတင်တော့ကဲတင်ရှင်ကြီးပဲသို့တော်သူနဲ့တန်ယုံတော့ပဲကဲတင်လို့ရမှာဗော
နိဗ္ဗာန်နဲ့မှာမထိုက်တဲ့နတ်တ attva တွေနိဗ္ဗာန်ကြောင့်တရားသွားပြီးတော့ဟောနေလို့ဟုတ်ဘူးလားနိဗ္ဗာန်ကလူမိုက်နားမှာခါတယ်ခါတယ်နားမထောင်နိုင်ဘူးခမဲတို့ဘာဖြစ်လို့နားထောင်နေနေကြလဲဝိညာဉ်တွေမို့ဟုတ်ဘူးလားသာဝကညာထိုက်တယ်နေလို့မို့မနာမဲနိဗ္ဗာန်နဲ့ထိုက်တယ်နေလို့တော့နိဗ္ဗာန်ကြောင့်တရားနိဗ္ဗာန်ကြောင့်နိဗ္ဗာန်နဲ့လူတိုင်းမထိုက်တယ်မို့လို့အောင်မေတာပါဘယ်အမေရိကန်သတိမှာမထိုက်တဲ့နိဗ္ဗာန်ဘေအရဉ္ဇဏသတိနမမထိုက်တဲ့နိဗ္ဗာန်တတဝါရီမတိခင်ဝါသသိရင်ပဲသွားမဟာသတိကာမသက်ကရဉာဏ်မြတ်မရတဲ့ဟာရီဗုဒ္ဓဘာသာဖြစ်ရတဲ့တန်ဖိုးကနိဗ္ဗာန်နဲ့မထိုက်တဲ့ဗုဒ္ဓဘာသာဖြစ်တဲ့ငါသာကာမသက်ကရဉာဏ်တော့ရနိုင်သည်အပေလေးပါးမှကဲထုတ်ရသုခတိလောက်တော့တောင်းတနိုင်သည်ဒါဗုဒ္ဓဘာသာဖြစ်ရတဲ့တန်ဖိုးဒီလိုနားလည်ထားပါနဲ့ပြန်ပြီးမှပြန်နမကောက်ချက်ချက်ကြောင့်နော်ကံကံလိုက်တယ်လို့ဟောတာကဗာဒေသနာနေရတဒေသနာဆောင်းပြီးတကလားနားလဲမှဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောဘယ်ညာကျိုးမှာကံမသာညာကျိုးဒိဋ္ဌိပြုတ်မပြုတ်နေဒိဋ္ဌိမပြုတ်ရင်နိဗ္ဗာန်ရောက်မရောက်သာနာတွင်တရားလားသာနာပါတရားလားသုံးတဲ့ဘုံတို့ကလွတ်တယ်တရားလားသုံးတဲ့ဘုံတို့ကတရားပါလားသုံးတဲ့ဘုံတို့ကမလွတ်တဲ့တရားပဲ။ဥနာတိလွတ်တဲ့တရား၊ဥနာတိမလွတ်တဲ့တရားလား။ဒါတကန္တာနောက်ကကံမလဲဘူးလို့ဟောတာကဘာဒေသနာ။ဘယ်လိုပုဂ္ဂိုလ်ဟောတဲ့တရား။ဘယ်ညာအကျိုးငါ။တာဝကညာအကျိုးညာအကျိုးငါ။သို့သစ္စာနုရောမိကညာအကျိုးငါ။သို့မဟုတ်ဝိပဿနာအညာအကျိုးငါ။ဒိဋ္ဌိပြုံမပြုံ။ဒိဋ္ဌိပြုံနေပါရောမရော။သာနာပါတရားလား။သာနာတွင်တရားလား။ဥနာတိရတယ်လားဥနာတိလွတ်တယ်တရားလားဥနာတိလွတ်တယ်တရားလားအဲဒီလိုခေါ်နိုင်ရှင်ပြီးကလားနားလည်ပါစေသူကံလိုက်တယ်လို့ဟောတာကဟုတ်လားအောက်တန်းတရားလားအထက်တန်းတရားလားအောက်တန်းတရားအောက်တန်းတရားကံလိုက်လို့ဟောတာကအထက်တန်းတရားဒီလိုဒါသာနာပါတရားဆိုအောက်တန်းတရားသာနာတွင်တရားဆိုအထက်တန်းတရားရှင်းကိုရှင်းကြလားဒါမှခေါ်အောက်တန်းတရားအထက်တန်းတရားနားလည်ပါစေသာနာရုဒ္ဓသာနာပါတ္တခြာနာတ္တပါစေဒီလိုဒီဥနာတိလွတ်တဲ့တည်းဥနာတိမလွတ်တဲ့တည်းခြာနာတ္တပါစေတန်ត្រာပြတ်တဲ့တည်းတန်ត្រာဆက်တဲ့တည်းခြာနာတ္တပါစေကံလိုက်တယ်ဆိုတာတန်ត្រာဆက်နေသေးတယ်မလို့တန်ត្រာမပြတ်ဘူးကံမလဲဘူးလို့တည်းတန်ត្រာပြတ်တဲ့တည်းဥနာတိလွတ်တဲ့နဲ့တန်ត្រာပြတ်တဲ့နဲ့အတူတူပါပဲနော်နိဗ္ဗာန်ရောက်တယ်ပဲပြောပြောတန်ត្រာပြတ်သွားပြီပဲပြောပြောဥနာတိလွတ်သွားပြီပဲပြောအတူတူတွေပဲအတူတူတွေပဲနိဗ္ဗာန်ကလည်းဥနာတိမရှိတဲ့နေရာနိဗ္ဗာန်ခေါ်တာပဲဟုတ်လားတန်တရာနေပဲကလွတ်သွားတဲ့နေရာတန်တရာပြတ်သွားတာကိုအစိုးတန်တရာပြတ်သွားတဲ့နေရာဟုတ်လားနိဗ္ဗာန်ဆိုတာပဲတော့တန်တရာပြတ်တဲ့တရားဥနာတိလွတ်တဲ့တရားနိဗ္ဗာန်တရားနိဗ္ဗာန်ကြောင့်အတူတူတွေပဲဒီလိုပဲပေါက်ထားပါဒါပြင်းဘုရားကိုယ်တော်မြတ်ကြီးအာထုတ်နေတော့ဒီဝိပဿနာလို့အာထုတ်သိနေတာပဲဒီခန္ဓာကလည်းခဲလို့ကြိုက်တဲ့ခန္ဓာရုပ်ခန္ဓာနာခန္ဓာပဲဖြစ်ဖြစ်ဟုတ်လားခန္ဓာမှန်ပဲကသာญาติมาโมยตระมาโมยอ่ะเบยมุล่ะญาติมานาวะเปิ้ลสุจิมะซันเบยมุล่ะมรณะมาลำมะซ้องเบยมุล่ะถ้ามวยดากะญาติณีดากะสราญาติเตดากะสุติตะบวะตะคันนะเปิ้ลบอกว่าซื้อยินมวยดาณีเดเตดะตะคันนะขานะเปิ้ลบอกว่าซื้อยินอุบัติเปิ้ลมะผิดดีเปิ้ลตู้ซอณีบัวไม่ยาเตบัวสิยาบิดาณีบัวเตบัวรอเนี่ยกังโกขานะพ่อยินติคาระขานะမိဒီကံမစုခန္ဓာဘောပါဆိုရင်ခန္ဓာမိုင်းပါတရားဖြစ်ပြတရားတွေပဲဖြစ်ပြတရားတွေပဲသင်္ခါရတရားတွေပဲအနိစ္စမှာလာဆုံးမှာတရားတွေပဲဒီလိုတွေလဲကံသင်္ခါရကအနိစ္စချုတဲ့ဉာဏ်ကမေကချုရမှာတော့သင်္ခါရကံသင်္ခါရဟုတ်လားတွေ့ရမှာတော့အနိစ္စဘုသူ့ရတယ်လဲကံသင်္ခါရကအနိစ္စတဲ့ချုလိုက်တဲ့ချုလိုက်တော့ကံသင်္ခါရအနိစ္စချုတဲ့ဉာဏ်ကမေကဟုတ်လားအနိစ္စကဒုက္ခသေသာချုတဲ့ဉာဏ်ကမေကသေသာဒုက္ခသစ္စာနဲ့လျော်သွားသည်တဲ့ညာသစ္စာနုရောမိကညာတဲ့ပုဂ္ဂိုလ်တ attva ဟုတ်လို့ပြတ်နေလားပုဂ္ဂိုလ်တ attva မဟုတ်လို့ပြတ်နေသလားပုဂ္ဂိုလ်တ attva မဟုတ်လို့ပြတ်နေတာပဲပုဂ္ဂိုလ်တ attva မဟုတ်လို့ဆိုတော့ဗာလိပြုံနေတက်ကားလိပြုံနေမြဲလို့ပြတ်နေလားမမြဲလို့ပြတ်နေသလားမမြဲလို့ပြတ်နေတဲ့ဘောကျတော့မြဲတယ်လို့ယူမှားတာဗာလိပြုံအစာရုမဲ့ကနေအသက်ရှင်တဲ့ဘောကျတော့ပြတ်ထွက်သွားတာဟုတ်ပါသလားပြတ်ထွက်သွားလို့ယူမှားတာဗာလိပြုံဘွားမနဲ့ဒိဋ္ဌိပြုံနေပြီအပယ်လေးပါဥနာစေရသရှိပါမလားရှိပါပါအဲဒီလိုကြည်စည်နာတဲ့တရားလို့အမိထားပါအ
ချိန်ကနှီးလာပြီနော်နည်းနည်းဒီကုန်းချုပ်ကြရအောင်တပြန်ပြောပါကံလိုက်ဒီလိုဟောတာကဘာဒေသနာနေယထဒေသနာဆောင်းပြီးသကလားနားလည်မနေယထဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားပညာချုပ်ငါကမ္မတရညာချုပ်ငါဒိဋ္ဌိပြုံမပြုံဒိဋ္ဌိမပြုံနေပါရောက်ပါမလားဥနာတိလွတ်ပါမလားလွတ်ပါပါဗျာတာနာတွင်တရားလားတာနာပါတရားလားတာနာပါပါအထက်တန်းတရားလားအောက်တန်းတရားလားအောက်တန်းတရားပါကောက်ချေချတာပါစေတော့ကံမလိုက်ဘူးလို့ဟောတဲ့တရားကဘာဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားဘယ်ညာကျုံငါဘုမုသစ္စာနုလောမိကညာကျုံငါဘုမုဝိပဿနာညာကျုံငါဒိဋ္ဌိပြုံမပြုံပြီးပြီပြုံတယ်ဆိုနိဗ္ဗာန်ရောက်မရောက်တာနာပါတရားလားတာနာတွင်တရားလားတာနာပါတရားဥနာတိရမယ်လားဥနာတိတို့တဲ့တရားလားတာနာပါတရားဒီလိုပေါက်တာပါအဲ့လိုကောက်ချက်ချတာပါစေဒါဖြင့်ဘုရားကိုယ်တော်မြတ်ကြီးရဲ့ခင်ရည်ရွယ်ချက်ကတော့အရင်ကပြောပြီးပါပြီခန္ဓာတွင်ညံသွေးအပြည့်မြောင်းအာထုဈေးခြင်းသားပဲအရင်ကပြောပြီးသားကလေးပြန်နှွေးပြီနော်ဘုရားရဲ့ဘုရားရဲ့ရည်ရွယ်ချက်တော့ခန္ဓာတွင်ညံသွေးအပြည့်မြောင်းအာထုဈေးခြင်းသားပဲဘုရားရဲ့ရည်ရွယ်ချက်ကတော့ခန္ဓာတွေညံသွင်းအပြက်မြောင်းအားထုတ်သိခြင်းသာပဲဒီလိုဒီဓမ္မကုတ်ခန္ဓာကဆက်မြက်တတစာပြနဲ့တခဏအသေးလေးတွေကိုမြင်သားကြောင့်မြင်ပါကိုအားထုတ်ထားပါမှတဘောအသေးဘင်းနဲ့ရင်ဆိုင်တွေ့ရတဲ့အခါကျတော့ဒီညာကမတုံမလုံမတွေ့မဝေမတောက်မကြောက်မလားမတွတ်မညွန့်နဲ့ရင်ဆိုင်ပြေကလာဟုတ်လားအောင်ပွဲယူလာသူကတိအဆက်ဆက်နဲ့နှိပ်ပါတော့မှတက်လှသွားပါလိမ့်မည်ဒီလိုဒီအဲ့တော့ကုတ်ခန္ဓာကဆက်မြက်တတစာပြတခဏအသေးလေးတွေကိုမှဒီတခါမြေဖို့အထုတ်တဲ့ကြမရှိခဲ့ပါမူပါတရားလွတ်လွတ်ငှက်တောင်ကျဘောသေးပေါ့သေးရောရတဲ့ကကဲကြပေါ့ယူကြပေါ့နဲ့ဟုတ်လားအဲ့တော့ပုသူပသက်ဘဝနေကုန်ချောတယ်ဘယ်လိုလုပ်ပြီးကလားတာနံတွေကျုံဝဲကျုံနတ်တော့မရလဲဗုဒ္ဓဘာသာဖြစ်ရကျော်နတ်ပါမရလားဒါဖြင့်တာနံတွေကျုံဝဲကျုံလည်းနတ်ရလေအောင်ဗုဒ္ဓဘာသာဖြစ်ရဗုဒ္ဓဘာသာမြည်စင်နယ်သေးလည်းဖြစ်ရကျုံနတ်ရလေအောင်ခန္ဓာတွေညာသွေးကြီးပါတိုက်တဲ့ခန္ဓာပေါ်ပါသေးအပြက်တွေပြမှာပါပဲဒါလို့ဒီဘယ်သင်္ခါရဘာဘယ်ကံမမလိုက်နိုင်ပါဘူးဒီနာမဖြစ်ဒီနာမပြတ်တာပါပဲအဲ့တော့ဘုရားတပ်ဘိသင်္ခါရအနေစားလို့ဟောသည်တဲ့တပ်ဘိသင်္ခါရမြည်သည့်ကံမျိုးမစို့ဟုတ်လားအနေစားဒီနာမဖြစ်ဒီနာမပြတ်တာပဲရတာအချင်းကံသင်္ခါရတရားလေအနေစားရောက်တဲ့အခိုင်အတိုင်းပညာရဝိပဿနာမဲ့သင်္ခါဘာပညာပင်ပတ္တိရှုပေးထုကရှုပေးတဲ့ဒီတော့အရှုခံကံသင်္ခါရလေအနေစားရှုတဲ့ဉာဏ်ကမဲ့ကဒိဋ္ဌိမှန်တဲ့ပွားမှုနဲ့ချုပ်နေပြီတည်နေရတာသမှုတရားနောက်တော့အပယ်လေးပါဥနာတိရနဲ့ဥသာဝေမှာတော့ဟောဒီမိစီမာတော့တော်ပါပုဂ္ဂိုလ်တို့မြတ်မောပြောတဲ့ဏိရောဓာသတိစာလေးပါတရားဘောသဘောကပေါက်ကြပါလားသက်ပြောင်းတဲ့ဏိကုံချုပ်ကြသောကံလိုက်တယ်လို့ဟောတာကဘာဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားဘယ်ညာအကျိုးငါဒိဋ္ဌိပြုတ်မပြုတ်ဒိဋ္ဌိမပြုတ်ရင်နိဗ္ဗာန်ရောက်ကြောင်းတရားဟုတ်မဟုတ်တာနာတွင်တရားလားတာနာပါတရားလားအထက်တန်းတရားလားအောက်တန်းတရားလားဥနာတိလွတ်တယ်လေဥနာတိမလွတ်တဲ့တရားလားဒါတစ်ချက်ကောက်ချက်ချပြီနောက်တစ်ခါကာမလိုက်လို့ဟောတဲ့တရားကဘာဒေသနာနိတ္တတ္တဒေသနာဘယ်လိုပုဂ္ဂိုလ်တွေဟောတဲ့တရားပညာကျို့ငါသို့မဟုတ်သစ္စာနုလောမိကညာကျို့ငါသို့မဟုတ်ဝိပဿနာကျို့ညာကျို့ငါဒိဋ္ဌိပြုံမပြုံနိဗ္ဗာန်ရောက်မရောက်တာနာပါတရားလားတာနာတွင်တရားလားတာနာပါဘုရားဥနာတိမလွတ်တဲ့ဥနာတိလွတ်တဲ့တရားလားဥနာတိလွတ်တဲ့တရားအောက်တန်းတရားလားထက်တန်းတရားလားတရားတရားဘောကပေါ့ကြပါလားအဲဒီလိုရှင်းနေပါသေးဒီမှာကြိုက်တဲ့ကံပေါ်ပါသေးဝစီကံပေါ်ပေါ်ကာယကံပေါ်ပေါ်မနောကံပေါ်ပေါ်မိသိကံမျိုးမဆိုသင်္ခါရခန္ဓာပဲသင်္ခါရတရားမဲ့ဘယ်မှာလန်းဆုံးသမဲသဗ္ဗေသင်္ခါရအနိစ္စယထာပညာပတ္တိဟုတ်ပါလားတပိသင်္ခါရမြိတိကံသင်္ခါရမြင်မလို့အနိစ္စမှလမ်းဆုံးရတာပဲဒါပေမဲ့ကံသင်္ခါရအနိစ္စယတအကျိကံသင်္ခါရနဲ့အနိစ္စရောက်သွားတဲ့ခါနဲ့ပညာရဲ့ဝိပဿနာမဲ့ငါးပါးပညာပင်ပတ္တိရှုပေးထုတ်ကဲရှုပေးလေပြီးအရှုကကံသင်္ခါရအနိစ္စရှုတဲ့ဉာဏ်ကမဲ့ကဒိဋ္ဌိမှန်မြပွားမှုနဲ့ပြုတ်နေတဲ့ဒိဋ္ဌိရကသမှုရနောက်တာအပယ်လေးပါဥနာတိနဲ့ဥဒါကွဲရမှာဟောဒီမြိတိမှသောတပံပုဂ္ဂိုလ်ရဲ့မျက်မှောက်ပြီးတော့ဏိရောဓာရှင်းပါရှင်းကြပါလားကဲရှင်းတဲ့သီးပြီးနန္ဒပိုင်းတရားတော်ကြပါအောင်သူ